ဗုဒ္ဓဦးနေကထုတ်ပြန်တယ်လေရည်သွေးစောင့်ကြည့်မှုအဆင့်သတ်မှတ်ချက်မှာပါကစ္စတန်ရဲ့မြို့တစ်မြို့ဖြစ်တဲ့လာဟိုမြို့ဟာကမ္ဘာလေးထုအညဉာဏ်ဆုံးမြို့အဆင့်ရောက်သွားခဲ့ရပါတယ်လာဟိုဟာလေထုရည်သွေးအဆင့်သတ်မှတ်ချက်မှာအဆင့် 3 วันเลซาชิยาชิเกบาร์เรอันนี้เส้นก็ต้องอย่าจอมาชินี่เลยลูกสวิตเซอร์แลนด์นี่เป็นยากงนี้จะคู่ဖြစ်ပါတယ်ကလေးတွေမှာအသက်ရှူယောဂဆိုင်ရာယောဂတွေတွေ့ကြုံခန်းစားနေကြရပါတယ်အဖြေရှာပေးကြပါလို့လုံတမတအုပ်ဖြစ်တဲ့မူဟာမက်ဆာကပြောပါတယ်လေတို့ညဉ့်ညံမူဟာပါကစ္စတန်မှာမကြသေးရင်နှစ်များအတွင်းဆိုးရွားလာနေတာပါအဆင့်နှိပ်ဒီဇယ်တွေကအငွေ့တွေနဲ့ရာသီစိုက်ခင်းတွေတောင်ယာမီးရှို့မှုတွေကမီးခို
ီးမိသွားကြပါတယ်။အိန္ဒိယနယ်စပ်အနီးကပန်ချက်ပြည်နယ်မှာရှိတဲ့လာဟုတ်မြို့ဟာလူဦးရေက17တန်းကျော်ရှိပြီးပြားပန်းခက်မြလှုပ်ရှားနေကြတဲ့မိဂါမြို့တစ်မြို့ဖြစ်ပါတယ်။လာဟုတ်ဟာကမ္ဘာလေတို့ညဉ့်ညမ်းမှုအများဆုံးမြို့တွေထဲမှာဇဒိုက်ပါဝင်လာနေခဲ့ရပါတယ်။ပြီးခဲ့တဲ့နှစ်တွေအတွင်းဒေသခံတွေဟာသူတို့ကိုယ်ပိုင်လေတန်းစင်ကရိယာတွေတက်ဆင်ကြပါတယ်။လေတို့တန်ရှင်းအောင်ဆောင်ရွက်ပေးဖို့အစိုးရအရာရှိတွေကိုတရားစွဲဆိုတာတွေလှုပ်လာခဲ့ကြပါတယ်။ဒါပေမဲ့အာဏာပိုင်တွေကဖြည့်ရှင်းဆောင်ရွက်တာလေးကန်နှောင့်နှေးနေခဲ့ပါတယ်။အိန္ဒိယကလာတဲ့မိခိုးမျိုးတွေကိုအပြစ်တင်ပြီးအချက်လက်တွေဟာချက်ကားထားတာတွေသာဖြစ်တယ်လို့သောဒကပြန်တက်ခဲ့ကြပါတယ်။ကျွန်တော်တို့ဆင်းရဲပါတယ်ဆရာဝန်မတက်နိုင်ဘူးလို့ဈေးဆိုင်ပိုင်ရှင်တဦးဖြစ်တဲ့ Ikran Ahmed က AFP ကိုပြောပါတယ်လေကိုတက်အောင်လုပ်ပေးဖို့သူတို့ကိုပဲတောင်းဆိုနိုင်တယ်ကျွန်တော်ကပညာတတ်တယောက်မဟုတ်ဘူးဒါပေမဲ့လာဟိုကလေတို့ညဉ့်ဉန်းမှုမှာနံပါတ်၁သူ့အနောက်မှာအိန္ဒိယက Delhi ဆိုတာကိုတော့စာဖတ်ပြီးတော့တွေ့ရတယ်ဒီတိုင်းဆက်သွားနေရင်ကျွန်တော်တို့တေယုံမဲရှိတော့မယ်ဗျာလို့သူကပြောဆိုကြောင်း AFP ကသတင်းတင်ဆက်ထားပါရဲ့ရှင်